tænker, om jeg slipper bagen. Ja? Vi vil gøre vores her. Se! Men så ikke nogen lavet mig sin, men min hjemme. Men blå lort af det. จม้าตองมามาရှင်โอ้เลยจม้าตะรีเล่ตั้วลงบ่าแต่มันไต่ดามาหอบบ่าอะตะเมไต่ลงย่ามาล่ะอะคู่เมไต่ละดางาใส่แกตั้วสิตั้วเลยเมบ่าเปลี่ยนเลิกไปมาฮะถ้าอย่างไว้ลงบ่อยู่ล่ะไอ้ไส้จ้าบ่าแล้วก็มีเยสกันละแกนี่ละงาเยสกันย่ามาရှင်ฮะเยสกันน้องไม่ไล่เปลี่ยนเลยရှင်เยสกันน้องไม่ตั้วบ่าเนี่ยโหดิโลลงบ่าล่ะกูเยโหไส้แกละเนเน่บ้าๆเว้ถี่ตั้วล่ะสุรุษิ เปลี่ยนไปแล้วอ่ะเส้นพี่ตองมาบ่ากูเยเนาะมิงก็เปลี่ยนเลยซื้อแต่กะลามาเปล่าเนี่ยเวลากะอึดโลจนเลยซื้อแล้วกะอึดอยู่ล่ะงอกตันโหได้เปลี่ยนออกไปชิ้นใส่แกบลาดตันเลยจม้ามาไม่ติอ่ะ3 40ชิ้น3 40 3อ่อมนี่เนี่ยดาบ้าๆเลยเว้ยสิดิงาบ้าอ่ะเปลี่ยนมิกันก้าวเนี่ยมาโหบ่าๆๆกูเยโอเลยจม้าจม้าละเลยไอ้อันนี้ยุ่งเดียดดีไดแมทถั่วลาแล้วสรุปกูเอ๊ะหลอกจีอ่ะไม่ป่าแล้วก้าสิโบแล้วไปป่าเ
don't know what you're doing. You're not going to be able to get a license. You're not going to be able to get a license. You're not going to be able to get a license. No, you're not going to be able to get a license. What's wrong with you? I'm not going to be able to get a license. Aku sakit ya, nenek papa saya tidur. Biro, walaupun kalau mati usah ni, aku pian-pian lah, sembunyi dalam bawah aku ya, pian-pian ni yang lain balai, no. Cuma, aku nampak saja. Nenek terlalu ni lalu sah ni, no. Nengah alu keliling jenjar ni, lama pion ni. Kebalu mana? Wei cha, le fancy biasa ni, biar yang sah jadi baru kumam bau sini ni. Cuma, nengah jauh jauh berbeza ni, di ni ya cuaca macam senja ni, no. I thought you were going to be a little bit. What's your name? I'm going to go to the house. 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 Ngadi luna gulai mia, mami yang mana tu abina? Ngaji udah ya tuan ini main tu dulu, tu yo lay tu lay dah. Ngadu apa pun lom jom lay mia. Nawan kita naro cincin ya mami. Okay, I 你小姐没被别戳屁股了吗？身上呢？搞我谁？来，来。哦，爱得来办了啦！哦，老公咪啦。 杨姐姐，没把屁了。
ဒီကလေးမရောဘယ်သူလဲနေစမအောင်ရဲကြရဲ့ဒီကလေးမလေးကဟိုဘလူဖြစ်ပြီးတော့မင်းနဲ့ပါလာတာလေဘလူဖြစ်ရမှာလဲအမေရကျွန်တော်အယောင်းဝယ်လုံးမဲ့ဆက်ကြတော့သူ့ကားနဲ့ဝင်တိုက်တယ်လေဝင်လဲတိုက်တယ်ရော်ရည်လည်းမပေးလို့အားကြောင့်ရွာကြီးခေါ်လာဩမယော်နိုင်လို့မယော်နိုင်ဘူးလို့ပြောပြီးပြီပဲဒီခွာမင်းကတင့်တော်တဲ့ဈေးနဲ့ဖြတ်ပြီးတော့နားလဲပေးလိုက်ပြီမင်းကလေးတယောက်ကွာဒီဒီခေါ်လာပြီးစိတ်ဆင်းအောင်လုပ်ရတယ်ပြန်လို့လိုက်ဟာအဖေရလေမင်းကလေးဖြစ်တယ်ကျွန်တော်ရှော်ပေးရမှာလားဒီမှာရော်ကြီးမြလို့ရွာကြီးခေါ်လာပဲဆိုအဖေရတမောက်ဒုက္ခပါရွာဟုတ်မင်းပုံစံကြည့်ရတော့ဒီနေတဝက်ကမဟုတ်ပါဘူးနဲ့တူတယ်နော်ဟုတ်ပါရဲ့အင်းတမက်ရန်ကုန်ကပါရဲကြရဲစိုက်ကေကိုသမီးကားနဲ့တက်လိုက်တယ်ဆိုတော့တကယ်ပဲလား အဲ့ဒါလည်းဟုတ်ပါရဲ့ဟိုသမီးတမင်တက်တက်လောက်တာမဟုတ်ပါဘူးသမီးမတော်တဆဖြစ်သွားတာပါသမီးတောင်းမှမရဲဟိုဒါနဲ့ကလေးမဟိုကလေးမရန်ကုန်လာတာဆိုတော့တယောက်ထဲလားဘာဖြစ်လို့ဖို့ခုံးလာတာလဲဟိုသမီးကရန်ကုန်မှာပထွေးနဲ့နေရတာပါပထွေးနဲ့အဆင်မပြေလို့အိမ်မွားဆင်းလာရင်လည်းအခုလိုမတော်တဆဖြစ်သွားတာပါကြာတော့စိတ်မကောင်းစရာပဲရဲကြရဲ့ခုနမလေးလိုသဘောထားပြီးတော့ရုပ်ကြီးမယူဘဲနဲ့ပြန်လွှတ်လိုက်ပါသူခမညာတပူပေါ်နှစ်ပူဆင့်ဖြစ်နေရှာဟာအမေရလဲဗျာမျော်ပေးလို့ရမလားအဲ့ဒီဆိုင်ကတကြက်နှစ်ကြက်တန်းမဟုတ်ဘူးသားသာသူ့နေရာမှာဆိုရော်ရွေးမှာပဲသူ့မှာဖုံးလဲပါတယ်ကားလဲပါတယ်အဲ့ရောင်းပြီးရော်ပေးလို့ရတယ်မိရဲ့ဟဲ့အောင်ရဲကြမင်းတော်တော်ကိုကြီးစားသိနေတာဦးသူပြောတာမင်းမကြားဘူးလားသူ့အကြောင်းမင်းမသိဘူးလားမသိဘူးဖေဟာကျွန်တော်အလုပ်ကိုလာထိခိုက်လို့တော့ကျွန်တော်ဘူးမှသိခံမှာမဟုတ်ဘူးအခုကသူကားကိုမစင်မကြင်မောင်းလို့အခုလိုဖြစ်တာဘာမှတနာနေစရာမလိုဘူးကဲပါကိုတို့မောင်ရဲ့ရှင်သားကြောင့်နဲ့ရှင်သိရသားနဲ့ပြောစရာရှိတယ်နောက်မှပြောရနော်ခရီးမလေးလည်းပြင်းမှန်းနေပြီပေါ်တတ်မှာတခန်းရှိတယ်တမီးနော်အန်ဒီလိုက်ဖို့ပြင်မလားအေးစစ်စစ်နာဟဲ့နင်စင်ကြီးတွေပြီးထွက်ပြေးမယ်တော့မစဉ်းစားနဲ့နော်ဒီနေကငါနေဆိုတာမမေ့နဲ့ငါမိပါရဲ့တနာနဲ့ငါ့ကိုတနာလိမ့်မယ်ကဲပါရဲကြရဲ့မင်းကလည်းပြောလေကဲလေပဲကျသမီးကထထထပြီးဆုံးမှာမဟုတ်တော့ဘူးပြောရင်အဲ့ရဲကြမင်းဘာဆက်လုပ်မှာမသိဘူးဖေဟာကျွန်တော်ရော်ကြေးရတဲ့နေ့ကျမှသူ့ပြန်လှုပ်မယ်ဟာဒီကောင်တော့ကွာသူကြီးတွေတော်တော်အလုပ်ရှင်းအောင်လုပ်တဲ့ကောင်ကျောင်းသားရဲ့ကြအဲ့ဒီလိုဇွတ်တုနိုင်လုံးအကြီးလိုအိုးတော်လာတိုင်မြင်ရတာပါဟိုကျုပ်တို့အချံလေးကလေးပြေးပါအောင်ဗျာခမရသားဟိုကဇွတ်တုနိုင်လုံးပါလေဗျာခက်တာဒီကိစ္စက तू ကမှန်နေတော့ तू ကခေါင်းပုံမှာဝါတာပေါ့ကောင်မလေးကိုကြည့်ရတာတော့ရူးရူးသားသားနဲ့ချစ်စရာလေးပါ तू ဘဝအကြောင်း तू ပြောပြရတာလဲတနာစရာလေးပါဥက္ကဋ္ဌရဲ့ तू ကရဲကြရဲ့စိုက်ကေကိုပြန်ညော်ပေးဖို့အတွက်အချိန်ခဏစောင့်မှလို့ပြောတယ်ဟာဘာခက်တာမလို့ဗျာခဏစောင့်ဆိုတော့စောင့်လိုက်ပေါ့သူကမျော်ဘူးပြောနေတာမဟုတ်လားယော်မှာပဲဟောပုတ်လေဥကရဟိုယော်ချင်းမယော်ချင်းနဲ့ဟိုတားလူမျိုးရှိတဲ့အိမ်မှာမိန်းကလေးတယောက်ထားဖို့ဆိုတာမသင့်တော်ဘူးလေဗျာအဲ့ရောက်လာတိုင်မင်တာဟာကျုပ်တည်ပြီဆရာမဝေရောင်ရှိတယ်သူကရန်ကုန်သူလေအဲသူကတယောက်တည်းနေတာဆိုတော့ကောင်မလေးဘက်ကတော့အဆင်ပြေမယ်ဆိုဆရာမအိမ်မှာတွားထားလိုက်လို့အဲဆရာမကတော့နည်းနည်းပြောပြရမှာပေါ့ဗျာအဲ့ဒါဆိုရင်ဥကရကိုယ်တိုင်လိုက်ပြောပြဗျာအပူပါနဲ့ဗျာကျွန်တော်ကိုယ်တိုင်လိုက်ပြောပေးမှာပေါ့ဆရာမမဟုတ်ရကိုချင်းဆောင်မပြင်းနဲ့ကူညီပေးတဲ့အတွက်အတိုင်းမသိဝမ်းသာပါတယ်ဗျာဧည့်သည်ကောင်းမလေးတွေလည်းအရှင်ပြေသွားတော့ဆွန်မောင်းကိုလက်ခံပေးတဲ့အတွက်ဆရာမကိုအများကြီးကျေးဇူးတင်ပါတယ်ရပါတယ်အန်ဒီရယ်မင်းကလေးချင်းဆိုတော့ပို့ပြီးတော့ဥပိ္ပခါမပြည့်ရသေးတယ်ဒါနဲ့ညီမနာမည်ဘယ်လိုခေါ်လဲကျမနာမည်ကဆွန်မန်းပါဆရာမနမေလေးကလှလို့လူလေးကလည်းလှတယ်နော်အမတ်နမေကဝေဝေအောင်ပါဒီအိမ်မှာနေရကာလပတ်လုံးညီမစိတ်ကြိုက်နေလို့ရရယ်နော်လူလို့လက်လက်နေလို့ရတယ်အမတောင်းပိတ်တဲ့ရက်တည်းကနေလွဲပြီးတော့တခြားရက်တည်းဆိုလို့ရှိရင်အเจ้าမှာပဲရှိနေတာများတယ်လေအားကြောင့်ညီမအဆင်ပြေလို့နေလို့ရတယ်ကဲတမီကြားတယ်နော်ဆီယာမနဲ့အေးစိတာနေခဲ့လိုက်တော့ဟုတ်ပြီလားဟိုပြင်းလေဦးတို့အိမ်လာလေပေါ့ဟိုဆက်ကဲကိစ္စတော့ရေချာနေတမီနဲ့ဆက်ညှိကြဘူးဟုတ်လားဆွန်မန်းကိုအခုလိုစောင့်ရှောက်ပေးတဲ့ဥက္ကဋ္ဌရောဦးနဲ့အန်တီရောနောက်ပြီးတော့ဆရာမရောတကယ်ကိုကျေးဇူးတင်ပါတယ်။ငါဆိုင်ကအကျွင်းပေးလို့။ဟင်တေဖို့လား။ဆွန်ပန်းကလည်းလေတကယ်လူစုရဲ့ဆိုင်ကဟိုမှာတော့တိုက်မိတာ။ဟိုဦးလည်း
ီအောင်ကြည်အေးအောင်လို့ညှိကြည့်ပါသေးတယ်။ဒါပေမဲ့ရဲချာလက်မခံဘူးလေ။ဟိုဒါကြောင့်ဟိုဥလိုဥလိုစီတင်လိုက်ရတာနော်ဆရာမ။ဟိုဇွန်မန်းမှာလည်းသူ့ရဲ့မိသားစုကိစ္စလေးတွေရှိနေတယ်ဆိုတော့တို့တို့နေနေရလဲအတင်းမနေရဘူးဖြစ်နေတယ်။မိသားစုအကြောင်းဆိုတာဘာလဲအနေ။ဟိုဇွန်မန်းကပထွေးနဲ့ရောင်းကမှာအဆင်မပြေဘူးလေ။ဟိုအဲ့ဒါမလို့ဟိုအိမ်မောကဆင်းလာရင်လည်းဟိုအခုလိုမျိုး accident ဖြစ်ရတာပေါ့။အော်ဆောင်ပန်းရဲ့အကြောင်းကလည်းကြားရတာစိတ်မကောင်းစရာပဲနော်အဲ့လောက်ကြားရတာနဲ့လည်းမဝေလည်းခံမှန်းလို့ရနေပါပြီသူ့ကိုဒီလိုမျိုးထားပေးလိုက်တယ်ဆိုတော့လေသူ့အတွက်လုံခြုံသွားတာပေါ့အနေလို့ရယ်ဆောင်ပန်းလည်းဒီမှာလွတ်လွတ်လပ်လပ်နေနော်မဝေအာမနာနဲ့ကဲဆိုရင်ကျွန်တော်တို့ပြန်မပြုတ်ပါအောင်ဆရာမနာဟိုရေးချောင်းရှိလဲဟိုလမ်းပြောရပါနော်ဟုတ်ကဲ့ပါရှင်ကဲပြန်ပြုတ်နော်ဆရာမကိုကြီးအရေးကြီးတဲ့တင်ပါလာတယ်ကိုကြီးရဲ့ဘယ်ဟာမဟုတ်ကဟုတ်ကတင်တဲလာပြန်ပြီလဲညီမလေးရဲ့ညီမလေးကိုကိုကြီးပြောထားတယ်လေသူများအကြောင်းမဆက်စုပါနဲ့သွားကိုလုံးဆရာရှိတာသွားလုံးကိုကြီးလည်းတိထားတဲ့တယ်ထင်လို့ညီမလေးကပြောပြမလို့ဟာဦးအဲ့ဒါလည်းပြောစရာရှိတာမြန်မြန်ပြောကိုကြီးကလှုပ်ဆရာလှုပ်တယ်အများကြီးကြံနေတယ်ကိုကြီးရဲ့တငယ်ချင်းကိုရဲကြလေရဲကြပါပြီလားဘာဖြစ်ရမှာလဲကိုကြီးရဲ့ကိုရဲကြလေအခုမြို့ကကောင်မလေးတယောက်ကိုခိုးလာတယ်ပြောအဲ့ကောင်မလေးကကားလဲပါရဲ့နော်ဟိုပြောကိုကြီးကောင်မလေးကတော်တော်မိုက်တယ်သိလားသိဆိုင်ရင်ရဲကြဘယ်ကကောင်မလေးခိုးလာရဲကြလေအဲ့လိုလုံးမဲ့လူမျိုးလည်းမဟုတ်ဘူးသူကြိုက်နေတာဆရာမဝေရောဒီတရားလုံးသိတယ်ကိုကြီးကလေသူ့သူငယ်ချင်းနဲ့ပတ်သက်လာလို့ရှင်နည်းနည်းလေးမှပြောမခံဘူးညီမလေးကလေပောက်ကေးကပြောလားမပြောလားသိချင်လို့ရှင်ကိုကြီးကိုယ်တိုင်ကိုရဲချားတို့အိမ်ကိုတွားကြည့်လိုက်အိမ်မှာကောင်မလေးလက်ရှိကားလက်ရှိတဲ့ကိုကြီးရဲကြပွဲသားပဲညီမလေးရဲကားဝင်ထွက်ကတော့ရှိမှာပေါ့ဒီညာကြောင့်ဆက်ဆက်ဆူနေကိုလုံးစရာရှိတာတွားလို့ယူတွားတော်ပြီမပြောတော့ဘူးကိုကြီးကလေသူ့သူငယ်ချင်းနဲ့ပတ်သက်လာလို့ရှင်နည်းနည်းလေးမှချင်ဟာအကိုပြောသွားပြန်ပြီအာဘလို့ကောင်မလေးမြုံမှန်းလည်းမသိဘူးနေရာတကာဆက်ဆက်ဆူဆူနဲ့အမေသာရှင့်လေအရိုက်ခံရမှာကျင်းသေးတယ်ဟာငါရောငါကိုချိုငါလွန်မြောက်ဖို့အတွက်ဒီရွာလူတွေကိုလိန်ညာရပြီဆောင်မန်းကိုခွင့်လို့ကြပါရှင်သမန်ဘွားဒီလိုလုံးလုံးကျုံကျုံနေရဖို့အတွက်လူသားတွေတုံးနေရတာပါဖြူစင်တဲ့သူတွေကိုလိန်ညာခြင်းနဲ့အယောက်ဆိုးခဲ့မိပြီအမှန်တရားအောက်ကိုဝင်နိုင်တဲ့တနေ့သမန်ရဲ့လိန်ညာမှုတွေပြန်ပြီးဝန်ခံတောင်းပန်ပါမယ်ရှင်ဆောင်မဖာရီစစ်စားနေရလဲပြင်းနေပြီလားဟိုဘာရင်မဟုတ်ပါဘူးဆရာမရဲ့ဒီလိုပဲအတွေ့တွေကခေါင်းထဲဝင်လာလို့ပါဆောင်မရဲ့အမအိုလေးဆရာမနဲ့ခေါ်မယ်ဆာမဟုတ်ဘူးလို့ပြောင်းပြီးခေါ်ပါလားဟုတ်တယ်နော်ဟိုအဲ့လိုခေါ်ရင်ကောင်းမယ်ထင်တယ်ဆောင်မအဲ့ဆိုရင်မဟုတ်ဝေလို့ခေါ်မယ်နော်မဟုတ်ဝေဒီနေရာလေးကလေတိတ်ဆိတ်ပြီးတော့အနောက်မှာလည်းတောင်တန်းနေနေဆိုတော့တော်တော်တာရတယ်နော်ဟုတ်တယ်ဒီနေရာလေးကအရန်နေလို့ကောင်းတယ်မဝေဒီမှာနေဖို့အတွက်ဆိုပြီးရွာကနေစီစဉ်ပေးတာလေဟုတ်အဲ့ဆိုမဝေကဒီရွာမဟုတ်ဘူးပေါ့မဝေကဒီရွာမဟုတ်ဘူးဆိုမဲ့မဝေရန်ကုန်ကဒီမှာတောင်းဝင်ကြတာလေမဝေအကြောင်းနေနောက်မှာပဲကြုံမှာပဲ AC ပြပြတော့မယ်လောလောဆယ်ရောဇမန်းဘာစဉ်းစားနေလဲဆိုမဝေပြောပြပါလားဟုတ်ဇမန်းကကိုရဲကြောင်နဲ့အကျွေးကိစ္စပဲရှိတာပေါ့မဝေရဲ့ဟုတ်အဲ့ဒီဘူကပဲထိတ်ဆုံးမှရှိရမလား။အင်း။ဇွန်ပန်းရဲ့ကျဲကြနည်းနည်းတော့စီရိုက်ကြတယ်။
तू आ तू तो कुछ लोग चेंबे सुलोचन तो चालू है चाइल्ड लम्ब चाइल्ड तू लोग आम सेंस आओ तो सो लोग लोग डर चेंज है तो मैं सही ठाली लोग काम मारे तो चांगी जी बसों पे सिंबी वामा बा ओ जो मैं ले तू जो योटा लाइन लाओ सब उसे ना था भी था बा तो मैं तू आ कोंया मासो जो मैं ना मत ना ऐ लो बारे जाऊँ मैं तू आ लोग चेंबे पीने आ ली भाई पी पी ली जो मैं तू जो लोग मसा ना उसे ना मा मा वे मा इसे नहीं लो यारे साबू हो ताबू हो नीबू हो लोगों को जाम लो मा वे ले पो यारा पो अखुल लोगों ने भी आ मा वे चीज़ न्याय जमाने ऐ सुलुशी जो मैं जी तो आ चुला डॉली मा वे जो मा वे बोले इन्हीं ले तो आ विसी जमी में बिने ये नेगा ए उठ बिने तमलाए ए उठ बिने चिसोंले ए चिमिडू ए ए माँ ए सागेदा आ आ दागो गो ये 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 जा सागेदा बादी लाला मतलब तो कहाँ है ना बाद में ये ता मिली तीरो मामे तीरो ना ना哎呀，到了！哎呀，到了！没地方了是吧？就上面坐呀。哎呀，干嘛嘞？哎呀，推开了我。哎呀，到了！没包两个字呢，哎呀，怎么要这么无聊？哎，呀，你们出来呀？哎哎，你们出来都没有啊？明天上班了呀？哎呀，啊，没上班哦？哎，俺啥人嘛？谁啊？别皮了了，吃够那吃着不？哎，你们出来了呢？哎，够别往上边呗？啊，够别往上班了？เฮ้ยขนาดนี้ยาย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 เอ๊ะตาแกนี่ขนาดเลยยายยายอ้าวแบบเจ๊ขนาดนี้ขนาดนี้นะยายยายโหมีอะไรกว่าดีกว่าเนี่ยตาจีนี่มาไม่รู้เราต้องใช้จีนี่อะไรเหรอเหรอใช้ชู้เลยโทรมาจีนี่สุดแต่ดูได้เลยใช้ชู้ใช้ชู้มีแต่ดูมาสนุกงานเยอะละอ้าวดีกว่าเฮ้ยได้เลยเอ๊ะมีคุณมาว่ามีนักจุฬาตัวอีเมลขนาดมีมาเล่าออกคอเนี่ยไม่พาเล่าเนี่ยไม่น่าไม่เจ้าละน่าเล่นเลยนะเอ้าฟูกะฟูกะไอ นายเจ็ดเดือนตัวเช่นนั้นเอาเนาะตัวจริงก็คงจะกว่ามันน้อยเลยจริงก็เราไม่ได้ไม่น่าทำอะไรกันได้อะไรงานมันติวเนาะดิ่งเอาสกายอฟอชอยล่าเล่าไม่ได้ไม่มาเลยเอาไปได้ยังสบายอยู่รู้ไหมเออว่าอะไรยังไงผมเอาเช่นนั้นเนาะถ้าไม่หวังกว่าเดี๋ยวลูกกังหูลาสัญญาไงไปไหมลาสัญกับลาสัญเอ๊ะจำละมิงเอาปงพิวไอ้ตรงนี้นี่มีเขาอย่างเฮ้ยเจ๊นี่อะไรงับยังไงเนี่ยมากับลาสัญมันไม่ใช่อะไรกว่ากับพวกเราเนาะจริงไอ้กับพวกเราสัญญา
လာမင်းရောက်မြန်မှာအာမလုပ်ပါနဲ့ကွာမင်းလေကြောက်ပါရဲ့ဟိုဒါပြေးပါမကွာခဏခဏတိုင်းမင်းဟိုအဲ့ကိုပြေးပါကွာတပေါင်းလာလိုက်ညမလာကွာမင်းကောက်ကြာကြည့်စမ်းကြည့်တယ်လေမင်းကောက်အဲ့တပေါင်းလာစမ်းမှာကြောင်းတောင်တောင်လုံးလို့အောင်နော်啊妈的啊对吧没有呀对吧瓜对吧没有啊皮皮皮皮咋了这个路你在哪ညာလေးကတိတ်ဆိတ်ပြီးတော့အေးနေပါတော့မဝင်ဟုတ်တယ်ဆွန်ပဲဒီရက်ဒေတာတောတောင်စိန်စန်းနေပေါ်တော့ဓာတိဦးသူမြတာလေပြီးတော့ဒီမှာအေဂျင်တော့ဒီကလူတော်တော်များများအသက်ရှည်ကြတယ်မဝင်ကြီးကဒီရွာနဲ့တော်တော်အသားကျနေပြီနဲ့တူတယ်နော်ဆိုပါတော့ဒါမှမဟုတ်ဝင်ဒီရွာမနေရကြတော့မဝင်မပြင်းဘူးမပြင်းပါဘူးဆွန်ပဲလူဆိုတာကိုဝါသနာပါတဲ့အလုပ်ကိုလုပ်နေရသေး
တင်းနေစွာမရှိပါဘူး냐ရှင်းလိုက်ခွဲပဲရှိသေးတယ်။ညောကတိတ်ဆိတ်ပြီးတော့ဘာတမ်းမှလည်းမကြားတော့ဘူး။ဇွန်ပန်းရန်ကုန်ကနေအခုမှရောက်လာတာအထူးဆန်းဖြစ်နေမှာပေါ့။ဒီကလူတွေအကုန်လုံးကဒီချိန်ဆိုအိတ်ကြပြီလေ။ပြီးရင်မနေ့စောစောထပြီးတော့အလုပ်သွားကြတာ။ရန်ကုန်နဲ့တော့မတူဘူးပေါ့ဇွန်ပန်းရေ။အော်။တနေ့ဇွန်ပန်းအကြောင်းပြီးသွားပြီလား။ဟုတ်ကဲ့။ပြီးပါပြီ။ကြောင်းပြီးပြီဆိုတော့အလုံးလေးပါလေရောမလုပ်ဘူးလားအော်ဘယ်တော့ဇွန်ပန်းဘာလုံးမှမလုပ်သေးဘူးအလုံးတစ်ခုခုလုံလေဇွန်ပန်းရဲ့အဲ့ဒါမှလည်းကို့မေကိုပြန်ကြည့်နိုင်မှာပထွေးကိုလည်းအားကိုးစရာမလိုတော့ဘူးလေဟုတ်တယ်မလားဟုတ်ဇွန်ပန်းလည်းလုံချင်ပါတယ်ဇွန်ပန်းဘာဖြစ်နေရလဲအိမ်နာသွားခြင်းလို့လားဟုတ်တယ်မဟောသွားလေဇွန်ပန်းရဲ့ဇွန်မကြောက်ဘူးမကြောက်ပါနဲ့မဟုတ်ဝင်လိုက်ပို့ပြီးမှာပေါ့ဟုတ်ရပါတယ်မဟုတ်ဝင်ရအောင်အားနာစရာကြီးအားမနာနဲ့နော်မဟုတ်ဝင်လိုက်ပို့မယ်လာထသွားမယ ဇွန်ပန်းတော့နိုးလာပြီပဲမဟုတ်ရလေဇွန်ပန်းကကောင်းအေးရအောင်ဆိုပြီးမနှိုးဘဲနဲ့ထားလိုက်တာဩမဟုတ်ရလေဧည့်သည်ဆိုပြီးတော့အားလာပြီးတော့မနှိုးဘဲမနေပါနဲ့ဟိုနောက်ခါဆိုဇွန်ပန်းကိုနှိုးပါဒါနဲ့မဟုတ်ရကြအောင်ဝေးလို့လားဩမဝေးပါဘူးဇွန်ပန်းရဲ့ကြွားထိတ်လေးတင်မယ်ဇွန်ပန်းပြင်းနေဆိုလို့ရှိရင်နောက်နေ့ကျလို့ရှိရင်မဟုတ်ဝင်တဲ့သူကြောင်းလိုက်ခဲ့လိုက်ပြီဟုတ်ကဲ့မဟုတ်ဟိုမဟုတ်ရအစိုးရနှိုးပြီးတော့သွားမယ်ဆိုတော့ဇွန်ပန်းအကြောင်းအဝေးပဲလို့ထင်နေရဩဇွန်ပန်းအတွက်လေမဟုတ်ဝင်မနှက်စာပြင်ထားတယ်အဲ့မျက်နှာတပီးလို့ရှိရင်စားလိုက်နော်မဟုတ်ကြောင်းသွားတော့ဟုတ်ပါပါတော်တို့သမီးတို့ကျေးဇူးပါတယ်ဆရာ။ဆရာ။ကျမဒီနေ့တားတို့သမီးတို့အားလုံးကိုတို့မေမေဆိုတဲ့ကြပြလေးတင်ပေးမယ်။အဲ့တော့ပထမဦးဆုံးတားတို့သမီးတို့မြန်မာသာဖတ်စာကိုလေးထုတ်လိုက်တာ။ဖတ်စာကိုထုတ်ပြီးပြီလား?
အဆိုရင်ဆ ्याम အခုတိုင်ပြီးမယ်ဆ ्याम တိုင်ပြီးတဲ့အချိန်လိုက်ဆိုကြနော်ဒီပြားလေးရဲ့ကောင်းစီရပါလဲတို့မေမေတို့မေမေချွေးမွေးတောက်တင်သဆောင်ပင်ချွေးမွေးတောက်တင်သဆောင်ပင်ချစ်ခင်ရှာပေတို့မေမေသားတို့သမီးတို့မှာရောဆ ्याम မှာရောမိမိကိုယ်စီရှိကြတယ်နော်ဆ ्याम အတိုင်းမှအမြင်မရှိဘူးသမီးမှာမိမိရှိပါတယ်သမီးရဲ့သမီးမိမိကအလုပ်သွားလုပ်နေရတယ်အဲ့ဒါဆိုရင်မိမိပြန်လာမှာပေါ့နော်ဆ ्याम ပြန်လာမှာပေါ့သမီးရဲ့ဇလော့စီတော့ဆ ्याम စာတင်လာမယ်လိုက်နာထောင်နော်ဟုတ်ကဲ့ဆ ्याम เนี่ยเบยอะไรบลูงาดิญาติเลยไปล้ํามาล่ะฮะญาติเลยเสียล่ะยาสารชื่อรอตันๆแม่ๆลาแก่ล่ะบ่เมินเสียแล้วงาบ่มาอยู่รอมีบ่เนี่ยบ่ได้ลาเปียวนะไม่อยู่นี่ล่ะเมินอยู่กว่าล่ะมะเนเนี่ยมะเนี่ยเมินงานามเนี่ยสังเกตซี้โอเมินซี้บ่บ่เนี่ยยาล่ะดิตะมาแล้วบอยก็งาบลิ้นลาเราไปเมินโองาบลิ้นไม่เปียวเนี่ยงาพะหลองไปไหนเนาะงาไอ้สายแกเจ้าต่ายแป๊ดน่ะเมินตีเหยล่ะบ่ได้ต่ายแป๊ดเนี่ยแหละเยอะจ้ะเมินเนาะเป้งซาชื่อตะมูปู่ชูบ่บ่ลงเนี่ยเมินเสียชื่ออ่ะเป้งซามากว่าเจ้ามาพูกันเลยมณีอ่ะมิ้นเสร็จไปแล้วใส่งาตั้วอยู่เนาะไอ้อเปญเจ้าล้ํามาดีก้าเนี่ยไต่มีอ่ะไอ้ก้าเนี่ยอะล่ะก้าบัญชันก็ยอเจิ้มไม่ไปโหลงาก้าออหลูก็ซ้วยสีด่าล่ะอ่ะมิ้นตีเหรอล่ะพูดหลุล่ะกัวเยจามิ้นก็ป่งเปียวเนี่ยล่ะช่วยเนี่ยล่ะอ้าวมิ้นงาช่วยเสียล่ะกัวมิ้นอ่ะแหละมิ้นไม่ยอมล่ะยอมไอ้สักแกมิ้นก็เปลี่ยนยอมไม่ยอมล่ะเจ้ามายอเจิ้มเนี่ยโหลใส่ขึ้นเลยว่าสุมิ้นอ่ะตะหมอกกัวไอ้บ่ากัวไอ้ส่วนละงาไม่ต้องหรอกบ่ากัวညောင်းနေပါကြပြီ။ဘာမှမကြောက်ဒီကောင်လည်းတည်င်းဆာနာဘာမှမကြောက်။တခုတော့ဖြစ်နေတယ်ထင်တယ်ကွာ။ဒီတော့ငါပြောရတယ်။အဲ့ဟိုမသွားနဲ့။ဒီကောင်ငါ့လိုလဲလဲဝဲလဲရှိတာမဟုတ်ဘူးကွာ။ဟဲ့။ငါအိမ်နဲ့ဝင်အောင်လား။ဟာလား။နောက်ကျပါสมบัติเดียวแท้တော့เบยနေတတ်အောင်မလဲဒါမဲ့เนาะဝိဝိလန်လန်တော့ရှောက်မသွားနဲ့မတမာသူမျက်စိကြလိမ့်မယ်ဟုတ်ကဲ့ပါမဟုတ်ရဲ့ဇမန်နောက်ဆိုဆင်ញင်မှာမယ်ဆိုးတယ်မိုက်တယ်ဆိုတာမကောင်းเนาะအဲ့လိုဂုံပုတ်အတက်ခံရတာမကောင်းမင်းကလေးမဟုတ်တော့ဘူးเนาะပြီးတော့ဆရာမအိန်ရီရှင်ဆိုတာလည်းမမေ့နဲ့ဟုတ်ဝေးဒီရောက်တာပဲကြာလာနေမဝေးစီမှာအိန်ရသဘောတူတာအဲ့လိုရှိရဲဆိုတာကျွန်တော်အရေးအောင်တော့မမြင်ဘူးဗာလဲမဝေးအနာကိုကျွန်တော်ကတ်လို့မရအောင်မဝေးကျွန်တော်တမင်ချင်းရောက်